ကျွန်တော်နှုတ်ကပတ်တော်ကိုဝေငှခြင်းနဲ့အထူးသဖြင့်ဒီခရစ်စမတ်ကာလမှာခရစ်တော်မွေးဖွားဖို့ရန်အတွက်မာရိကိုကောင်းကင်တမန်ကလာပြောတဲ့နှုတ်ကပတ်တော်လေးနဲ့ကျွန်မဝေငှခြင်းတာဖြစ်တယ်။နော်ကျွန်မနဲ့ဒုရှင်လုကာခရစ်ဝင်ခန်းကြီးတအခန်းငယ်28ကိုကျွန်မတို့အတူတကွစပြီးတော့ကြည့်ကြရအောင်။ကောင်းငင်တမန်ဒီရောက်လာလေယေရှုတော်ကိုခံရသောမိမသင်အားမင်္ဂလာဖြစ်စေတည်းသာရဖျားသည်သင်နှင့်အတူရှိတော်မူ၏သင်သည်မိမတကားတို့ချက်မျက်စွာသောမင်္ဂလာရှိသည်ဟုပြောဆို၏အာမင်အဲ့ဒီကျမ်းစာကကောင်းငင်တမန်ကမာရိကိုလာပြီးတော့ပြောတဲ့အချိန်သူဟာမကြခင်မှာတန်ရှင်သောဝိညာဉ်တော်အပြင်ယေရှုကိုကိုယ်ဝန်ဆောင်ရမယ်ဆိုတဲ့အရာကိုကောင်းကင်တမန်ကလာပြောတဲ့အချိန်မှာပထမဦးဆုံးနှုတ်ဆက်တဲ့စကားဖြစ်တယ်။နှုတ်ဆက်တဲ့စကားကအရင်မစိတ်ဝင်စားစရာကောင်းတယ်။ဘာပြောလဲဆိုရင်ယေရှုတော်ကိုခံရသောမိန်းမတဲ့သူကိုပြောတယ်။ဟာလေလုယာမေဆွေဖယားကင်ကသူ့ရဲ့ကြီးမြတ်တဲ့အမှုတော်အတွက်အလုပ်လုပ်တဲ့အခါမှာယေရှုကိုမြေကြီးကိုဆေလွတ်တာတော့မှလူကိုအသုံးပြုပြီးပဲအလုပ်လုပ်တာဖြစ်တယ်။ဒါကြောင့်ဖယားသုံးတစ်ခုအလုပ်လုပ်တော့မယ်ဆိုရင်အသုံးတော်ခံမဲ့သူတွေလိုအပ်တယ်။အာမင်။ကျမတို့မြန်မာလူမျိုးတွေနိုးထောင်မှုဖြစ်စေခြင်းနဲ့ဒါဆိုရင်အသုံးတော်ခံမဲ့သူလိုတယ်။အဲ့ဒီတွေ့တဲ့နေ့ကျမစကပ်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။ဖယားကငါမြေကြီးမှာကျွန်တော်ကျမတို့မြန်မာလူမျိုးတွေကိုကိုရောကောင်းချီးပေးပါဖယားကကောင်းချီးပေးဖို့ရန်အတွက်အသုံးတော်ခံမဲ့သူလိုတယ်ကိုရောကျွန်တော်တို့လူမျိုးတွေကဲတင်ချင်းရစေခြင်းနဲ့တဲ့စိတ်ကူးပဲရှိလို့မရအသုံးတော်ခံဖို့ရန်အတွက်လိုတယ်အဲ့တော့ဖယားကမြေကြီးမှာသူအလုပ်လုပ်တဲ့အခါမှာအသုံးတော်ခံမဲ့လူကိုရှာတယ်အဲ့ဒီအခါမှာသူကဘသူကိုရွေးချယ်တယ်လဲဆိုရင်မာရိကိုရွေးချယ်တယ်ဖယားကဟာလေလုယာမာရိကိုဖယားကရွေးချယ်တဲ့အခါဖယားကဘာစကားပြောလဲဆိုဂျေဇူးတော်ကိုခံရတော့မိမာတဲ့သင်ဟာမျက်စွာတော့မင်္ဂလာရှိတယ်တနည်းအားဖြင့်ပြောရမယ်ဆိုအင်္ဂလိပ်လို့ဆိုရင် blessed are you တဲ့သင်ဟာကောင်းကြီးခံစားရတော့သူဖြစ်တယ်တဲ့သင်ကမိမာတကာတို့ထက်မျက်စွာတော့မင်္ဂလာရှိတယ်မိတ်ဆွေစဉ်းစားကြည့်ပါသင်ကအဲ့ဒီလိုမျိုးဖယားရဲ့ကောင်းငင်တမန်ကလာပြောမယ်ဆိုရင်သင်ဘလောက်တော့ဝမ်းမြောက်လိုက်လိမ့်မလဲသင်ကကောင်းကြီးခံစားရတဲ့သူဖြစ်တယ်တဲ့သင်ကဂျေဇူးတော်ကိုခံစားရတော့သူဖြစ်တယ်တဲ့ဒါရင်တော့မကောင်းသင်ကသူများတဲ့အားလုံးထက်မင်္ဂလာရှိတယ်တဲ့ဝေါ့အာမင်မာရိဟာအဲ့လိုမျိုးပြောဆိုခြင်းခံရတော့မျိုးသမီးတယောက်ဖြစ်ခဲ့တယ်အဲ့လိုမျိုးဘုရားသခင်ဘက်ကနေအတိမတ်ပြုထားတယ်ဘာကြောင့် तू ဟာဒီလိုမျိုးဘုရားသခင်ဘက်ကနေမြင်တဲ့အမြင်ကိုခံစားရတာလဲဘာကြောင့်မလို့ तू ဟာဒီလိုမျိုးဘုရားသခင်ကချီးမြှောက်ရတာလဲသူ့ကိုဘာကြောင့်မလို့လဲ तू ဘာတွေထူးကြလို့လဲညီကိုမောင်မတို့မာရိယာထူးကြတဲ့အတွက်ကြောင့်ဘုရားကအဲ့ဒီလိုပြောတာမဟုတ်မာရိကိုဘုရားကရွေးချယ်တဲ့အတွက်ကြောင့်မလို့ဘုရားသခင်ကသူ့ကိုအဲ့ဒီလိုမျိုးမြင်တာဖြစ်တယ်Hallelujah. ညီကောင်မတို့မှတ်ထားပါ။ဖယားသခင်ကလေ तू ရွေးချယ်တဲ့လူကိုအမြဲတမ်းဖယားကကောင်းချီးပေးတဲ့ဖယားဖြစ်တယ်။ तू ရွေးချယ်တဲ့သူကိုအမြဲတမ်းချီးမြှောက်တဲ့ဖယားသခင်ဖြစ်တယ်။သူရဲ့အမှုတော်မြေကြီးမှာလုပ်ဖို့ရန်အတွက်သင်ကစက်ကတ်တယ်ဖယားစကားကိုနားထောင်နေဖယားကဘာပဲပြောပြောလုပ်မယ်လို့စက်ကတ်ထားတဲ့သူမှန်နေဆိုရင်လေဖယားကသင်ကိုလူတွေအားလုံးထက်တာ၍တာတယ်လို့မြင်မှာဖြစ်တယ်ဟာလေလုယာသင်ကိုဖယားကကောင်းချီးပေးမှာဖြစ်တယ်ပြောပါငါ့ကိုဖယားကကောင်းချီးပေးမှာဖယားအတင်ဒုက္ခပေးမှာမဟုတ်ဘူးဖယားအတင်ကိုအမင်္ဂလာပေးမှာမဟုတ်ဘူးလူတွေတခါလေးမှာမာရွင့်တဲ့အတွေးခေါ်ရင်းရှိငါတို့ဒုက္ခရောက်တော့မှာပဲငါတို့အစင်မပြေဖြစ်တော့မှာပဲငါတို့ပြဿနာကောင်းမင်းငါပြဿနာတွေနဲ့ပဲတွေ့နေရတယ် no အဲ့ဒီလိုမျိုးမယုံမှနဲ့ဒီနေ့ဖယားကငါတင်ကိုယူထားတာဖြစ်တဲ့အတွက်မာရီကိုဖယားပြောတယ်လို့ပဲဖယားကတင်ကိုမြင်တဲ့အမြင်ကသိကောင်းတာဖြစ်တယ်He have the good thoughts for you. Then to call it to ekore phaya kan then to shi ni da phit. Hallelujah. Phaya kan tin ko kaung ji pe lo ya de lu lo myin ne.
ဖယားကဲတင့်ကိုမျက်စွာသောသူလို့မြင်နေအခြားသောသူတွေထက်တာ၍မင်္ဂလာရှိတယ်လို့မြင်နေလောကသားတွေထက်ဟာလေလုယာတင့်ဟာတာ၍မင်္ဂလာရှိတဲ့သူဖြစ်တယ်ကျမနဲ့အတူဝင်ခံရအောင်ဒီခရစ်စမတ်အချိန်မှာမာရီကိုဖယားပြောတဲ့အတိုင်းဒီနေ့ကိုကိုကိုပြောစေချင်တယ်ဟာလေလုယာအာမင်ပထမဆုံးကျမနဲ့အတူဝင်ခံပါငါဟာကောင်းကြီးခံစားရသောသူဖြစ်တယ်1 2 3ငါဟာကောင်းကြီးခံစားရသောသူဖြစ်တယ်နောက်တစ်ခုဝင်ခံပါငါနဲ့အတူဖယားသခင်ရှိတယ်အာမင် 1 2 3ငါနဲ့အတူဖယားသခင်ရှိတယ်အာမင်အဲ့တော့ကျမနောက်တစ်ခုဝင်ခံစေခြင်း ਨੇ ဒါကတော့ကိုကယောက်ျားလေးဖြစ်တယ်ဆိုငါယောက်ျားတကာတော့ထမြက်တော်သူဖြစ်တယ်မိန်းကလေးတွေဆိုငါမိန်းမတကာတော့ထမြက်တော်သူဖြစ်တယ်ဟာလေလုယာဝင်ခံစေခြင်း ਨੇ 1 2 3ငါမိန်းမတကာတော့မြက်တော်သူဖြစ်တယ်အာမင်ဒါဘုရားခင်ဘက်ကမိတ်ဆွေကိုမြင်တဲ့အမြင်ဖြစ်တယ်အာမင်ဒီနေ့ဘုရားကသူ့ရွေးချယ်ထားတဲ့သူကိုဘယ်တော့မှမစွန့်ပြစ်ဘူးဖြစ်တယ်ဘုရားကသူ့ရွေးချယ်ထားတဲ့သူကိုပြဿနာတွေနဲ့ကြုံတွေ့စေမှာမဟုတ်ဘူးဘုရားကသင်ကိုကောင်းချီးပေးမှာဘာဖြစ်လို့လဲဆိုတဲ့ဟာဂျေဇူးတော်မထိုက်မတန်ဘဲနဲ့ခံစားရတဲ့ဘုရားရဲ့ဂျေဇူးတော်အလွန်ခံရတော်သူဖြစ်တယ်ပြောပါငါဂျေဇူးတော်အလွန်ခံစားရတော်သူဖြစ်တယ်အာမင်အဲ့လိုမျိုးပဲဘုရားကတစ်ချိန်လုံးကဂီတောင်ကိုလည်းပြောခဲ့တယ်ဂီတောင်ကတော့ကြောက်ကြောက်နဲ့စပားလေးနေတဲ့အချိန်မှာကောင်းကင်တမန်ကပေါ်လာပြီးတော့ပြောတယ်အချင်းခွန်အားကြီးသောစစ်သူရဲ့တကယ်လို့ तू ကကြောက်လို့ပေါင်းပြီးညတကောင်မှမစပားလေးနေရနေတော့မလေးရဲဘူးနော်နေမှမလို့ရဲဘူးညချမှသွားလို့နေတဲ့သူကိုဖခင်ကဘလို့မြင်လဲဆိုတော့ခွန်အားကြီးတဲ့စစ်သူရဲ့လို့မြင်တယ်အာမင်ညီကောင်မတော်အဲ့ဒါဘာကိုပြောတာလဲဖခင်က तू ရွေးချယ်ပြီးဆိုရင်တင့်ကိုကောင်းကြီးပေးဖို့ရန်အတွက်ပဲရှိတော့တယ်တင့်ကိုကောင်းကြီးပေးဖို့ရန်အတွက်ပဲရှိတော့တယ်ဒီစကားသမတ်ထားပါဖခင်ကသင်ကိုရွေးချယ်ပြီဆိုရင်သင်ကိုကောင်းချီးပေးဖို့ရန်အတွက်ပဲရှိတော့တယ်သင်ကိုစုံရှုံစေဖို့ရန်အတွက်မရှိတော့ဘူးဖြစ်တယ်ဂီတောင်လာပြောဂီတောင်မင်းဒုက္ခရောက်တော့မယ်နော်လို့ဖခင်ကမပြောဟာလေလုယာဟာလေလုယာဖခင်ကသင်ကိုကောင်းချီးပေးဖို့ရန်အတွက်ပဲရှိတော့တယ်ဘေးကလူပြောဖခင်မင်းကိုကောင်းချီးပေးဖို့ရန်အတွက်ပဲရှိတော့တယ်ချီးမြှောက်ဖို့ရန်အတွက်ပဲရှိတော့တယ်အာမင်ဟာလေလုယာဖခင်ကဘာကြောင့်မလို့အဲ့ဒီလိုလူတွေကိုရွေးချယ်တာလဲဒီလူတွေဟာပြည့်စုံလို့တော့မဟုတ်ပါဘူးဒါပေမဲ့အဲ့ဒီလူတွေဟာဖခင်စကားကိုနားထောင်လို့ဖြစ်တယ်ဖခင်စကားကိုနားထောင်ဖို့ရန်တဆန္ဒရှိတဲ့သူတွေမာရိယပြောတယ်ကိုရောကိုရောအလိုအတိုင်းကျမမှာဖြစ်ပါစေတဲ့နားထောင်ဖို့ရန်ဆန္ဒရှိတယ်ဂီတောင်ဖခင်ကတမုတ်တရားသဲလုံးနဲ့အမြများပြားတဲ့မစ်ဒရန်လူတွေကိုသွားတိုက်ဖို့ရန်အတွက်လူ300နဲ့သွားတိုက်ခိုင်းတဲ့အခါမှာ yes lord ကိုရပြောတဲ့အတိုင်းပဲကျွန်တော်လုပ်မယ်ဆိုတော့နာခံခြင်းရှိတဲ့သူတွေဖြစ်တယ်မိတ်ဆွေတင်ဟာနာခံတဲ့သူလားဒီနေ့မိတ်ဆွေတင်ဟာဖခင်ဘာပြောပြော yes lord လို့တင်ဟာလုပ်နေတဲ့သူဖြစ်တယ်ဆိုရင်တင်ဟာဖခင်ကောင်းချီးပေးဖို့ရန်ပဲရှိတော့တယ်အာမင်ဒီနေ့ကျမ်းစာတစ်ပိုဒ်ကဒီလိုပြောတယ်ဖယားစကားကိုနားထောင်နေသူတွေတဲ့ဖယားလူတွေကတဲ့စင်းရဲနေဆိုတာတဲ့ရှေးကာလကနေအခုချိန်တင်းကတခါမှမကြဘူးဘူးတဲ့ဟာလေလုယာအာမင်တနည်းအားဖြင့်ပါလေဖယားလူတွေဟာမှန်နေဆိုရင်လေဖယားတဲ့ကိုကောင်းကြီးပေးမှာဖြစ်တယ်သင်ဘယ်တော့မှမစင်းရဲဘူးဖြစ်တယ်သင်ဘယ်တော့မှမဆုံးရှုံးဘူးဖြစ်တယ်ဒီမောင်ငါဖယားသခင်ရဲ့လူဖြစ်တယ်အမေကျမတိရတင်တင်ရှိတဲ့ခွန်အားနဲ့ဖယားစကားကိုနာခံဖို့ရန်တော့စူးစမ်းနေတဲ့သူဖြစ်တယ်။တင်ဟာဖယားတခင်ကိုအမြဲတမ်း yes lord လို့လုပ်တဲ့သူဖြစ်တယ်။မာရီလိုပဲကိုရောလိုတိုင်းကျွန်တော်ပေါ်မှာဖြစ်ပါစေလို့ပြောတဲ့သူဖြစ်တယ်။ဒီနေ့ဂီတောင်လိုပဲအင်းအားမရှိပေမဲ့လေကိုရောပြောလိုက်ကျွန်တော်ချမယ်ကွာလုပ်မယ်ကွာ hallelujah အမေဒီနေ့ကျမတို့ဖွဲ့နေတဲ့တူတယ် hallelujah တော့လူတသိန်းကိုချမှာ hallelujah ဘလောက်ပစံရှိလို့လဲတော့မမင်းနဲ့ဘလောက်အင်အားရှိလို့လဲတော့မမင်းနဲ့အဲ့ဒါတွေစိတ်မဝင်စားဘူးဖြစ်တယ်လူ300နဲ့တဲလုံးနဲ့အမြများပြတဲ့သူတွေကိုခီတော့သွားကြိုက်တယ်လို့ပဲဒီနေ့ဖယားစကားကိုနားထောင်တဲ့တင့်ကိုဖယားကင်ကကောင်းချီးပေးဖို့ရန်ကြွပဲရှိတော့အာမင်ဒီ Christmas ကလာမှာနားလေစေချင်တယ်မာရီလိုပဲဖယားစကားကိုနားထောင်တဲ့သူတွေဟာကောင်းကြီးခံစားရမှာဖြစ်တယ်အာမင်ဖယားခင်စကားနားထောင်ဖို့စံထားရှိတဲ့သူတွေဟာ
ကောင်းကြီးခံစားရမှာဖြစ်တယ်။အိုးသင်ဟာကောင်းကြီးအထူးခံစားရတော်သူဖြစ်တယ်။ဘယ်တော့မှစာတန်ပြောတာကိုမယုံနဲ့။စာတန်တန်ပြောလိမ့်မယ်။အမင်းကကောင်းကြီးခံစားမှာမဟုတ်2020ဒီနှစ်တက်ပို့ဆိုးအောင်မယ်။ပို့ဒုက္ခရောက်မယ်နော်မင်းနော်အလုပ်ထဲမှာနော်ပို့ဆိုးမယ်နော်မင်းနော်အမှုတော်ထဲမှာပို့ဆိုးမယ်နော်အကုန်ရှုံးမှာနော်သင်နေမယုံမှနဲ့အဲ့ဒါစာတန်ပြောတဲ့စကားပါသင်နေစာတန်သင်ဖေးလားသင်ဖေးကဘုရားသခင်ဖြစ်တယ်ဘုရားသခင်ပြောတာကိုယုံမှာအပြောပါ I am blessed hallelujah amen ဘုရားသခင်တော့ဘိတ်တိတ်အောင်မှဖြစ်တယ်ဘုရားသခင်တင့်ကိုတာရဲ့ကြီးမြောက်မှဖြစ်တယ်သင်မမြင်နိုင်တဲ့ကောင်းကြီးတွေအရှင်းနောက်တောင်မြောက်ကနေရောက်လာမယ်သင်မမြင်နိုင်တဲ့ promotion နဲ့သင်ဘဝတွေကိုရောက်လာမယ်။သင်လိုချင်တဲ့ထိုးဖောက်မှုတွေတော့မကဘူး။သင်မမညှော်လင့်ထားတဲ့အရာတွေပါ။သာပြီးသင်ရဲ့အသက်တာထဲမှာဖြစ်လာအောင်မယ်။ဘုရားဆိုသင်ဘုရားစကားကိုနားထောင်တဲ့လူဖြစ်တယ်။ hallelujah အာမင်။မာရီကောင်းကြီးခံစားသလိုသင်ကိုဘုရားသခင်ကောင်းကြီးပေးချင်တာဖြစ်တယ်။ hallelujah ။ဒါနဲ့မာရီကစပီတော့သူကမေးတယ်လူကခန်းကြီးတအငယ်34မှာဤအမှုဒီအဘေတို့ဖြစ်လိမ့်မည်နီအကျွန်ုပ်ဒီယောက်ျားနဲ့မဆက်ဆံပါဟုကောင်းခင်တမန်အားပြန်ပြော၏စဖက်ပါကောင်းခင်တမန်ကလည်းတန်ရှင်သောဝိညာဉ်တော်သည်အာမင်အဲ့တော့မာရီယာပြောတယ်ကိုရောဒီအမှုကမဖြစ်နိုင်ဘူးတဲ့ကျမကအပြိုပါတဲ့ဘယ်လိုမျိုးကိုဝင်ရနိုင်မလဲတဲ့အဲ့ဒါနဲ့ကောင်းကင်တမန်ပြောတယ်မစိုးရိမ်နဲ့ဒီအမှုကတန်ရှင်သောဝိညာဉ်တော်အပြင်ဖြစ်မှာဖြစ်တယ်မင်းကိုဝင်ရလိမ့်မယ်အဲ့ဒီကိုဝင်ကဝိညာဉ်တော်အပြင်ရမယ်တဲ့အဲ့ဒါနဲ့မာရီကအောက်မှာဆက်ပြောတယ်ကိုရောအလိုတိုင်းကိုရောရဲ့ကျွန်မအပေါ်မှာဖြစ်ပါစေသူကိုယ်သူနှိမ်ချပြီးတော့အလိုတော်တိုင်းဖြစ်ပါစေလို့သူပြောတဲ့အခါမှာအလုံးလေးတည်တဲ့အတိုင်းပဲယေရှုခရစ်တော်ဟာတန်ရှင်သောဝိညာဉ်တော်အပြင်ပြိတ္တရေဆွဲလာတယ်ဟာလေလုယာအာမင်ဟာလေလုယာဒီဒီနေရာမှာကျွန်မပြောချင်တယ်ဖခင်သခင်ဟာသင်အပေါ်မှာဘုံတကောအာနုဘုံနဲ့လွှမ်းမိုးလာပြီဆိုရင်တဲ့ဟန်တယောက်တည်းမဟုတ်တော့ဟာလေလုယာတဲ့အထဲမှာတန်ရှင်သောဝိညာဉ်တော်နေရာယူလာရင်တဲ့ဟာပရိသတ်တွေဆိုတဲ့ဘုရားသခင်ရဲ့ယူပါယုံနေစတင်ရရှိလာမှာဖြစ်တယ်အခု2020ကိုကျမတို့သွားကြတော့မယ်နောက်တစ်နှစ်ကိုကျမတို့မကြခင်မှာနှစ်ပတ်နေကျမတို့ကူးကြတော့မယ်ဘုရားသခင်ကကျမတို့ကိုပူကောင်းတဲ့အရာတွေလှုပ်စေခြင်းလား။တာရွေးအောင်မြင်ခြင်းတွေကိုရယူစေခြင်းလား။ဖယားသားသမီးတွေအနေနဲ့ဖယားတကယ်မြေကြီးမှာထားထားတာရည်ရွယ်ချက်ရှိတာဖြစ်တယ်။အာမင်။ဒါပေမဲ့အဲ့ဒီရည်ရွယ်ချက်တွေဟာဘာလဲဆိုတော့ကျမတို့အရင်သိဖို့လိုတယ်။ကျမတို့မှာယူပါယုံနေရှိဖို့ရန်အတွက်လိုတယ်။အာမင်။ဒီနေ့မှာဘရိတ်တွေဆိုတာဟာတန်ရှင်သောဝိညာဉ်တော်ဟာတန့်ပေါ်မှာလွှမ်းမိုးလာရင်သင်ဟာစတင်ပြီးတော့ဖယားသခင်ရဲ့ပြိတ္တရဖြစ်တဲ့ယူပါယုံနေစတင်ပြီးသင်သက်တာတွေမှာနေရာယူလာမှာဖြစ်တယ်။အာမင်။ဒါမဲ့လိုအပ်တဲ့အရာတခုရှိရဲ့အဲ့ဒါပါလေဆိုသင်ဟာဝိညာဉ်တော်နဲ့ယဉ်နီကျွမ်းဝင်ဖို့တော့လိုတယ်။ဝိညာဉ်တော်ကသင်ဘဝသက်တာတွေမှာနေရာပေးဖို့ရန်အတွက်လိုတယ်။အချို့လူတွေကပြောတယ်ဆင်မတို့ဘာတွေလုပ်နေကြလဲဒီလိုဖြစ်နေကြ चादर बादा जगाले पापा पापा रापा शकराबा भालो ने जा रहा ले लुडे नाम ले नाई मु फिर दे अचाऊ में चमारो लो ने रा मो बु अचाऊ में विन्यनो को मया मका फान ने रा मो बु तिने चमारो तत्तारे मा भयाद किन पे में युबा यों ने लो अलो फिर दे आमे एरे युबा यों गा तिमा मारे ब्यो दलो ဖေယောက်ျားနဲ့မှသူမဆက်ဆံဘူးဒါဆိုလို့ရှင်ယောက်ျားနဲ့ဆက်ဆံသူကိုဝင်ရမှာပြောရတယ်ဟုတ်တယ်နော်ဒါအားလုံးတဘာဝလူတိုင်းသိတယ်ဟုတ်တယ်နော်တမက်ကျမတို့ကလောကနဲ့ဆက်ဆံပြီးတော့ရတဲ့ယူပါယုံတွေကိုလိုချင်တာမဟုတ်ဘူးညီကောင်မတို့ဇာတိယူပါယုံတွေလူတွေအသီးသီးမှရှိကြတယ်လောကသားတွေမှလည်းရှိကြတာပဲဇာတိယူပါယုံတွေတမက်ကျမတို့ကဇာတိယူပါယုံတွေထက်ဖယားခင်ပေးတဲ့ယူပါယုံတွေကိုလိုချင်တာဖြစ်တယ်အာမင်ဖယားခင်ရဲ့အလိုတော်ဟာလေလုယာ
ဖယားသခင်ရဲ့နှုတ်ကပတ်တော်ဟာကျမတို့ရဲ့တတ်တာထဲမှာပြည့်စုံစေခြင်းနဲ့ဖယားရဲ့လိုတော်ဟာဒီနေ့ကျမတို့တတ်တာထဲမှာပြည့်စုံဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ဟာကျမတို့ရဲ့ဘဝထဲမှာနေရာအရင်ယူဖို့လိုအပ်တယ် Holy Spirit come Lord Holy Spirit အမေဒီနေရာမှာကောင်းကင်တမန်ပြောတဲ့စကားကိုကျမအရန်သဘောကျတယ်တန်ရှင်သောဝိညာဉ်တော်သည်တင့်အပေါ်၌သက်ရောက်တော်မူ၍အမြင့်ဆုံးသောဖရာဤတကောအနုဘော်တော်သည်ဝိညာဉ်တော်ဟာတက်ရောက်ပြီးတော့ဖရာရဲ့ဘုန်းတော်တင့်ကိုလွှမ်းမိုးတဲ့အခါမှာဟာလေလုယာမိတ်ဆွေတင့်ဖရာဘုန်းတော်လွှမ်းမိုးရင်တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝရင်တင့်ဟာဘယ်တော့မှမတူတော့ဘူးဖြစ်တယ်တင့်ထဲကနေပြီးတော့အောဘွေရာအရာတွေစီးထွက်လာမှာဖြစ်တယ်ဘယ်နည်းကတင့်ထဲကနေကောင်းတဲ့အရာတွေစီးထွက်ချင်လဲအမေတဲ့ထဲကနေပြီးတော့လောကကြီးကိုကောင်းချီးဖြစ်စေမယ့်အရာတွေစီးထွက်ချင်လားယေရှုကိုမာရိမွေးဖွားတဲ့အတွက်လောကသားတွေကယ်တင်ခြင်းရတယ်လို့ပဲသင်ရဲ့ယူပါယုံမွေးဖွားလာတဲ့အခါမှာလူတွေများစွာကောင်းချီးရမှာဖြစ်တယ်လူတွေများစွာဟာလွတ်မြောက်ခြင်းခံစားရမှာဖြစ်တယ်အမေဒါပေမဲ့အဲ့လိုမျိုးစီးထွက်ဖို့ဆိုတာကဇာတိနဲ့သင်ဆက်ဆံလို့တော့မရဘူးဖြစ်တယ်ညီကောင်မတို့တန်ရှင်သောဝိညာဉ်တော်နဲ့သင်နဲ့ကျမဟာပြေးဝနေဖို့လိုတာဖြစ်တယ်ဒါကြောင့်မလို့ဝိညာဉ်တော်ကိုကျမတို့ဆံငပ်ဖို့လိုအပ်တယ်။ဝိညာဉ်တော်နဲ့ကျမတို့အချင်းယူဖို့ရန်အတွက်လိုအပ်တယ်။ဝိညာဉ်တော်ကျွန်တော်ကိုဖြည့်ပါ။ကိုရောဘုန်းတော်ကျွန်တော်အပေါ်မှာဆင်းကြွပါ။ Lord overshadow me Holy Spirit. Glory of God come upon me. And give me your vision Lord. Amen. ကိုရောယူပါယုံကိုကျွန်တော်ကိုပေးပါကိုရော။ Amen.ဒီနေ့တင်ဖရားရဲ့ယူပါယုံကိုရကြင်လားဖရားရဲ့ယူပါယုံကိုရကြင်လားတင်အထဲကနေကောင်းတဲ့အရာတွေစီးထွက်ခြင်းလားဒါဆိုရင်တန်ရှင်သောဝိညာဉ်တော်ကိုကျမတို့ဖန်ရအောင်ဝိညာဉ်တော်နဲ့ရှင်မူရအောင်ဝိညာဉ်တော်ကိုစာငတ်ရအောင် before the new year start နောက်နှစ်ကိုသင်မဝင်ခင်မှာအခုကြံသေးတဲ့အချိန်လေးအာမင်။နှစ်ပတ်ကျော်သုံးပတ်နီးပါးကျန်သေးတယ်။ဟာလေလုယာ။စတင်ပြီးတော့ခြားသောဘာသာစကားနဲ့မြန်မြန်ဆုတောင်းရအောင်။ဟာလေလုယာ။စတင်ပြီးတော့ဖယားကမျက်မှောက်တော်ထဲမှာအချိန်ယူရအောင်။ဖယားကို worship လုပ်ရအောင်။ဖယားကိုကိုးကွယ်ရအောင်။ဖယားကင်းကိုအချိန်ပေးရအောင်။လမ်းသွားတဲ့အခါမှာရှာခရမစကယ်ရေ။အာမင်။Hallelujah. Amen. နားတဲ့အချိန်မှာဝိညာဉ်တော်ကျွန်တော်ကိုဖြည့်ပါကျွန်တော်နောက်နှစ်ကိုဇာတိကိုဝင်ကြီးနဲ့မသွားခြင်းဘူးဇာတိယူပါယုံကြီးနဲ့မသွားခြင်းဘူးအတွေးခေါ်ကောင်းလို့ပဲကျွန်တော်မသွားခြင်းကိုတော့လမ်းပြတဲ့အချိန်ကျွန်တော်ကျမသွားခြင်းနေ Hallelujah. I want to go with you go. Amen. ဖယားကဝိညာဉ်ဟာတင်းနဲ့ကျမအပေါ်မှာနေရာယူလာဖို့လိုတယ်And if when you know how tomorrow ပုံမှန်နေရာယူလာပြီဆိုရင်လေကျမတို့ဟာဘာဖြစ်လာလဲဆိုကိုဝင်စားရလာတယ်ကျမပြောမယ်ဘယ်တော့မှလေ relax မလုပ်ပါနဲ့ passionate ဖြစ်ပါညကိုမောင်မတို့ဝိညာဉ်ရမှာဘယ်တော့မှ relax မလုပ်ပါနဲ့ be passionate တောက်လောင်နေပါအာမင်2020အတွက်ကျမဆာရာအေးရဲ့စက္ကမှုကအဲ့ဒါဖြစ်တယ်ကိုတော့ကျမ relax person မဖြစ်ချင်ကျမ passionate ဖြစ်တဲ့လူဖြစ်ချင်တယ်ဘလို့နားရင်ကောင်းမလဲဆိုတော့ပဲရှာတဲ့သူမဖြစ်ချင်ကျမတောက်လောင်နေတဲ့မီးလျံဖြစ်ချင်တယ်အမေအဲ့လိုဖြစ်ဖို့ကတင်ယူပါယုံရှိဖို့လိုတယ်ယူပါယုံမရှိရင်တော့ဘာလို့လို့လုပ်ရမှန်းမသိဟိုဘဲတွားရမလို့လို့ဒီကြောင်ဘဲတိုးရမလို့လို့ရွာဘဲပြန်ရမလို့လို့ဟုတ်လားဘာလို့လို့လုံးရမယ်မသိယူပါယုံလို့တယ်ဟာလေလုယာအာမင်ဝိညာဉ်တော်ဟာတင့်ပေါ်မှာစင်တက်ပြီးတော့တင့်ကိုယူပါယုံမွေးဖွားလာပါစေအဲ့ဒါဟာ God's vision ဖြစ်တယ်လောကအားဖြင့်ရတဲ့ယူပါယုံမဟုတ်ဘုရားသခင်အားဖြင့်ရတဲ့ယူပါယုံဖြစ်တယ် I am crazy for it အဲ့ဒီအရာတချမအရင်မယူတဲ့အဲ့ဒီအရာတချမဆောင်ရဲချမယုံကြည်ချမနဲ့သူဒီမှာရှေ့ညီကောင်မောင်တို့ခရစ်တော်ရဲ့ညီကောင်မောင်တို့တွေအားလုံးလေးဆောင်ရဲလိမ့်မယ်လို့ယုံကြည်တယ်အဲ့ဒီတွတ်သွားရဒါမေးလေဒီမှာအရင်အောစရာကောင်းတဲ့အရာတစ်ခုရှိအဲ့ဒါဘာလဲဆိုတော့ဖျက်ခင်သူ့ကိုကိုဝင်မဲပေးတာဒါမေးအဲ့ဒီကိုဝင်ကိုစောင့်ရှောက်ရတာဟာမာရီရဲ့အလုပ်ဖြစ်တယ်
ကျမတို့တန်ရှင်သောဝိညာဉ်တော်ယူပါယုံပေးပြီးရဝိညာဉ်တော်ပဲဆက်ပြီးမွေးပေးမယ်လို့ထင်တာဝိညာဉ်တော်ပဲဆက်ပြီးအဲ့ဒီကိုဝင်ထိန်းထားပေးမယ်လို့ထင်တာမဟုတ်ဘူးမာရီကအဲ့ဒီကိုဝင်ကိုကြီးထွားလာအောင်စောင့်ရှောက်ရတော်သူဖြစ်တယ်ဖခင်ကလည်းအလို့ရှိတယ်လို့မိခင်ဘက်ကလည်းအလို့ရှိအဲ့ဘာလဲဆိုတော့ကိုဝင်ကိုကြီးထွားလာအောင်ပြုစုရတယ်သူကသူ့ရဲ့ဘိုက်ထဲမှာထိန်းသိမ်းရဒီနေ့ဒီလိုပဲဖခင်ကတင့်ကိုယူပါယုံပေးတယ်တပိမဲမဲမရက်သွားဘူးတင်ကအဲ့ဒီကိုဝင်ကိုအဲ့ဒီယူပါယုံကိုအကောင့်ထဲပေါ်လာအဲ့ဒီယူပါယုံကိုတကယ်ပဲမြင်တွေ့လာရတဲ့အထီးကြီးထွားလာအောင်အထဲထဲမှာမသေးသွားအောင်ဒီဆက်လက်ပြီးတော့ထိမ့်သိမ်းရမှာကျမတို့ရဲ့တာဝန်ဖြစ်တယ်ကျမတို့ဘယ်သူတာဝန်လဲဒီမှာတာဝန်ရှိလားမရှိဘူးလားယူပါယုံရှိရင်ပါရှိလေအမေလူကြိုရီကယူပါယုံတော့တအားရှိတယ်။ဘာတာဝင်းမှမရှိ။ဒီဒီမှရှိလူတွေ2020မှာကျမတို့ရဲ့ယူပါယုံတွေပြည့်စုံခြင်းနဲ့ဆန္ဒရှိရအောင်။အမေ2020မှာကျမတို့ရဲ့ယူပါယုံတွေပြည့်စုံခြင်းနဲ့အိမ်မက်မတူရဲ့ဆက်မဖြစ်နေတော့လေ။အမေတနစ်လာလဲအိမ်မက်နှစ်နှစ်လာလဲအိမ်မက်နှစ်နှစ်လာလဲယူပါယုံယူပါယုံကနေတော့မတက်နိုင်တော့ယူပါယုံနေပါလေအကောင့်ထဲဖို့ဖို့လို့ရပြည့်စုံခြင်းနဲ့ဆန္ဒရှိရယောရှုလိုပဲဝင်ရောက်ပြီးသိမ့်ပိုက်တဲ့သူဖြစ်ရအောင်အာမင်အဲ့ဒီတော့အချိန်တော့လိုတယ်မှန်တယ်ကလေးတယောက်ကြီးတော့လာဖို့ဖြောက်လက်ဖြောက်တစ်ချက်တီးရနေဖြစ်လာတာတော့မဟုတ်ဘူးအဲ့ဒါကိုဝင်ဆောင်ဝင်ပြီးရင်တော့မွေးလာရမယ်လေအာမင်အကိုယူပါယုံနေရတော့ဖခင်ပေးလိုက်တာပဲကိုဝင်ကတော့ရသွားတာပဲအားလုံး conference တွေမှာဖခင်ကြောင့် service တွေမှာကျန်တဲ့ကြောင်းတွေမှာလူတွေလက်တင်ချင်းအပြင်တော်လကောက်အိမ်မှာအိမ်နေတဲ့အချိန်အပြင်တော်လကောက်ဆူတောင်းနေတဲ့အချိန်မှာတော်လကောက်ဖခင်ကတော့ယူပါယုံနေပေးနေတာပဲလူတွေကိုလူသိနေချင်းကတရားဟောမေ hallelujah mega church pastor ဖြစ်မေ businessman ကြီးငါလုံးမေကျမတို့အားလုံးမှာယူပါယုံနေမရှိဘူးလားရှိတယ်တမဲအဲ့ဒီရတဲ့ဖြစ်ပေါ်လာဖို့အကောင့်ထဲမြင်လာဖို့ဖယားမှာပဲတောင်းဝင်ရှိတာမဟုတ်ဘူးသင်မှာလည်းတောင်းဝင်ရှိတယ်ဆိုတာမမေ့စေချင်ဘူးဖြစ်တယ်အာမင်ဖယားကင်ပေးတဲ့ယူပါယုံနေဟာဘလို့လူတွေရဲ့အတ္တတာမှာပဲတကယ်မြင်တွေ့လာရတယ်လေဆိုတော့အဲ့ဒီယူပါယုံတွေကိုတောင်းဝင်ယူတဲ့သူတွေအတ္တတာမှာပဲဖြစ်လာတယ်ဘယ်နှယောက်ကတောင်းဝင်ယူမလဲကိုယ့်ရဲ့ယူပါယုံတွေဟာလေလုယာကျမရင်စိတ်လို့ရှာတဲ့2020မှာပိမ်မတဲ့အများကြီးအကောင့်ထဲပေါ်လာတော့မယ်။ဘာလို့လဲဆိုဒီမှာရှိတဲ့လူတွေကဖျားပေးတဲ့ယူပါယုံတွေကိုအကောင့်ထဲပေါ်တော့မှာမို့လို့ဖြစ်တယ်။အာမင်။အဲ့တော့ကျမစဉ်းစားကြည့်ပါ။ကလေးတယောက်ကိုသင်ကိုဝင်ဆောင်ရင်တော့မှာမမိခင်နေကျမတို့တွေ့ရတယ်။အဲ့ကလေးကိုမပြတ်ချသွားဘူးအတွက်သူကယူဆိုင်ရတယ်ဟုတ်လား။အဲ့ယူပါယုံသင်အသက်ရှင်ဘယ်လိုထားမလဲ။နံပါတ်1သင်ယုံကြည်ခြင်းလိုတယ်။ယုံကြည်ခြင်းကလေသင်အောက်ဆီဂျင်လိုပဲ။တင်တဲ့ရှူရက်သွားရင်ထဲကကလေးလေးတွေသွားမှာစိတ်ချတင်တဲ့ယုံကြည်ခြင်းရှိနေဖို့လိုတယ်ကျမတို့ယူပါယုံဒီကိုတင်မယုံကြည်တော့တဲ့နေဟာတင်ယူပါယုံလေးပျောက်သွားတဲ့နေပဲအဲ့ဒါမို့မာရီယာကောင်းကင်တမန်ပြောတယ်တန်ရှင်သောဝိညာဉ်တော်အပြင်ကိုဝင်ရမယ်မာရီယာအဲ့ဒီအရာကိုယုံကြည်ရဲ့ဝန်ခံတယ်လက်ခံတယ်တကယ်တော့ဒီကိစ္စရဲ့ supernatural ကိစ္စဖြစ်တယ်တဘာဝလုံးကိစ္စဘလို့ဖြစ်နိုင်ပါလဲသူအနေနဲ့လူအနေနဲ့မလုံးဝမဖြစ်နိုင်တဲ့ကိစ္စကြီးဒါပေမဲ့ तू အဲ့ဒါကိုဘာလုပ်လဲယုံကြည်ခြင်းနဲ့တိမ်ပိုက်တယ်ဖြစ်ပါစေကျမဘဝမှာဖြစ်ပါစေယုံကြည်ခြင်းရှိပါယူပါယုံတွေကိုယုံပါအမနဲ့ယူပါယုံပေးတဲ့ဖခင်ကိုယုံပါနံပါတ်3အဲ့ဒီယူပါယုံတွေကသင်အတ္တမှာဖြစ်လာမယ်ဆိုတာကိုယုံပါသင်အခြားလူဖြစ်မှာမဟုတ်ဘူးသင်ဖြစ်မှာကျမတို့တခါလေကြာအဲ့ယူပါယုံဆီမဆာရာဆိုရင်တော့ဖြစ်နိုင်တယ်ဆီယာဂျိုးရှွာဆိုဖြစ်မှာပါဆီယာဇော်လင်းအောင်ဆိုတော့ဖြစ်မှာပေါ့ဆီယာဒေးဗစ်လာဆိုဖြစ်မှာပဲဂျဘဲလ်ဂျွန်ဆန်ဖြစ်နိုင်တယ်အဲ့ဒါအမရိဟဘွန်ကီဖြစ်နိုင်တယ်ဒါပေမဲ့ငါကြတော့
ျွန်ုပ်၌ဖြစ်ပါစေ။မာရီပြောတယ်လို့မျိုးဒီနေ့ဆက်ပြီးယုံကြည်ခြင်းထားရ။ယူပါယုံနေငါတတ်တာမှဖြစ်ပါမယ်။ပြောပါကိုနမေကိုခေါ်ပြီးပြောစီခြင်းနဲ့ကျမနဲ့အတူပြောမယ်နော်။ဒီမှာကျမအသင်ပေးမယ်ဘယ်လိုပြောမလဲဆိုရင်ဖျားပေးတဲ့ယူပါယုံနေငါဆာရာအေးရဲ့အတ္တတာမှဖြစ်ကိုဖြစ်လာမယ်။အာမင်။အာမင်။ဘေးအလူတော့ပဲယုံကြည်ပေးတာမဟုတ်ဘူးဟာလေလုယာနိုင်ငံခြားဆရာတော့ယုံပေးတာမဟုတ်ဘူးကျမအသက်တာပါတင့်အသက်တာပါဖြစ်လာမယ်တင့်ကလေးကိုမပြတ်သွားစေနဲ့တင့်ကိုဝင်ကိုမပြတ်သွားစေနဲ့တင့်ယူပါယုံမပြတ်စီသွားစေနဲ့ယုံကြည်ခြင်းရှိပါဝင်ခရအောင် 1-2-3 ဖျားပေးတဲ့ယူပါယုံနဲ့ငါဆရာအေးရဲ့အသက်တာမှာဖြစ်ကိုဖြစ်လာမယ်အာမင်တဲ့တဲ့တမှာဖြစ်ကိုဖြစ်လာမယ်ယုံကြည်ရမယ်နမတက်တဲ့အသက်ရှူတယ်လို့ပဲတဲ့အသက်ရှူရက်သွားလို့မရတယ်လို့ပဲတဲ့ယုံကြည်ခြင်းရက်သွားလို့မရဆလပီယုံကြည်ရမယ်အခက်ခဲတွေလမ်းမှာကြုံလိမ့်မယ်ဒါမဲ့မရက်သွားနဲ့ယုံကြည်ခြင်းနေစပီရာရီယူပါယုံကိုပဲယုံမှာအာကျမတို့လမ်းတစ်ပတ်ရောက်တိုင်းနေမဖြစ်နိုင်ခွဲယူပါယုံနဲ့ချင်းလိုက်တယ်ပြောင်းလိုက်တယ်စောင်းလိုက်တယ်ရှော့လိုက်တယ်နေနေပါလိုက်တယ်ခဏနေပြောင်းလိုက်တယ်ကြိုးစားမှုတွေပြောင်းလိုက်တယ်အားထည့်မှုတွေပြောင်းလိုက်တယ်ပြောပါဦး I will never change Amen ကျမရဲ့ဒီနေ့မှာဖခင်နောက်တစ်ခုအင်္ဂလိပ်စကားလေးပေးတာရှိတယ်အဲ့ဒါဘာလဲဆိုတော့ I won't accept the reason of the season အတိတ်ဘယ်ကဘာလဲဆိုတော့ကာလာရဲ့အကြောင်းပြချက်တွေကိုငါလည်းမခံအာမင်ချက်ပြောတယ်ဒီကာလာမလို့ဒါဖြစ်တာဟိုကာလာမလို့ဟိုကဖြစ်တာကာလာရဲ့အကြောင်းပြချက်ကိုငါလည်းမခံငါဘယ်တော့မှမပြောင်းလဲဒီကာလာကြောင့်မလို့ငါရဲ့ယူပါယုံကိုငါမပြောင်းလဲလိုက်ဟာလေလုယာ I will keep on believing ဆလဘင်းငါယုံကြည်နေအောင်မှဖြစ်တယ်ငါဘယ်လိုလဲငါရဲ့ယူပါယုံကမပြတ်စေချင်ငါရဲ့ကိုဝေအမစွန်လွန်နိုင်ငါရဲ့ဖယားတခင်ပေးထားတဲ့ဝိညာဉ်တော်အားဖြင့်ရလာတဲ့တံပိုးကြီးလာတဲ့ယူပါယုံအခြေအနေတွေကြောင့်ငါမဖြစ်စီဘူးငါဆက်ပြီးတော့ယုံမယ်ဆက်ယုံမှာအဲလိုမြန်တဲ့ယူပါယုံချိုးတယ်တင်လက်လွတ်လိုက်တာတွေရှိတယ်တင်ရဲ့ယူပါယုံချိုးတယ်တမေ့သွားတာရှိတယ်ဒီနေ့မှာပြန်လေပြီးတော့တတိရစေခြင်းနဲ့အိမ်မပြတ် message နဲ့ဆက်လက်ပြီးတော့ယုံကြည်စေခြင်းနဲ့အာမင် keep on believing ပြောပါ keep on believing အာမင်ဖယားခင်ဟာသင်နဲ့အတူအလုပ်လုပ်မှာဖြစ်တယ်ယုံကြည်ခြင်းမရှိရင်သင်ဘာမှလုပ်မှာမဟုတ်ယုံကြည်ခြင်းမရှိဘူးဆိုရင်ဖယားစိတ်တော်နဲ့လည်းတွေ့မှာမဟုတ်ယုံကြည်ခြင်းမရှိရင်ယူပါယုံနဲ့ဘယ်တော့မှပြည့်စုံလာမှာမဟုတ်အဲဒါကြောင့်ဆက်လက်ပြီးတော့ယုံကြည်ပါအာမင်ကိုတဲ့အနေတိုင်းမှာအဲ့ဒီယူပါယုံထဲမှာရှောက်လန်းနေဖို့ရန်အတွက်လိုအပ်တယ်ကိုဝင်ဆောင်ပြီးမှတင်းကိုဝင်ခဏချခဲ့လို့ရလားအဘေးတူယူပါယုံကပါလာမှာဖြစ်တယ်သူနဲ့အတူတူဘာကြောင့်မို့လို့လဲယူပါယုံကသူနဲ့တူအမြဲတမ်းရှောက်လန်းနေလို့သူအဲ့ဒီယူပါယုံအဲ့ဒီကိုဝင်ကိုသူမလိုချင်ဘူးဆိုတော့သူဖြတ်လိုက်ဖို့ပဲရှိရလေဟုတ်လားဘာလို့လဲဆိုတော့သူကဘိုက်တစ်လုံးနဲ့ရှောက်မသွားချင်လို့ပေါ့ဟုတ်တယ်နော်ရှင်းတယ်နော်ဒီတိရှင်းလားโอเคဒီနေ့အချို့လူတွေယူပါယုံနဲ့ရှောက်မသွားချင်အဲယူပါယုံကလန်ကလန်ပါနေတယ်ဟိုကိစ္စစဉ်းစားရင်လည်းအဲ့ဒီယူပါယုံနဲ့ကမလွတ်ဟုတ်လားဒီကိစ္စစဉ်းစားရင်လည်းမိမယူမယ်စဉ်းစားရင်လည်းယူပါယုံနဲ့မလွတ်ရီးစားထားမယ်စဉ်းစားပြန်ရင်လည်းမလွတ်ဘာဖြစ်လို့လဲဖြစ်ချင်တာဖရားအသုံးပြုတဲ့လူကြိုက်နေတာမယုံကြည်သူဟာမလွတ်ပြန်မှုဟဲ့စီဘွားရေလုံးမယ်ဆိုလေအဲ့ဒီယူပါယုံနဲ့ကမလွတ်တလန်တလန်ပါလာတယ်ယူပါယုံကယူပါယုံကိုဖြတ်စည်းမလားဒါမှမဟုတ်တည့်ရလမ်းတွေကိုပြင်မလားယူပါယုံနဲ့ရှောက်လမ်းပါမနေ့ကယူပါယုံတင်းတို့ဝန်လို့တင်းထင်ကောင်းထင်လိမ့်မယ်ဖိအားများလိုက်တာကွာကိုဝင်ဆောင်တော့ကျမကြည့်ပြီးခဲ့တယ်လို့ဆရာမမို့ကိုဝင်ဆောင်တော့
လာလေးလိုက်တာတော့တနာတယ်သူ့ဘာလို့ဆိုကလေးကအထက်မှာ9ကီလိုလားဘယ်နဲ့5ကီလိုလားအဲ့လောက်ရှိရဲ့တနာကယောကျွန်တော်စံအိတ်တဲ့အိတ်ကိုအများနဲ့ထမ်းထားရတယ်လို့ပြင်ဘယ်သူကတနေကုန်ထမ်းထားနိုင်လဲတနေကုန်က5ကီလိုစံအိတ်ကိုလက်ပေါ်မှာတင်ထားရမယ်ဆိုဘယ်နှစ်ယောက်တင်ထားနိုင်5မိနစ်10မိနစ်ဆိုရတာဗောဟုတ်လားအိမ်အောင်နဲ့အိမ်ပေါ်တည်တာတော့ရတယ်လေတနေကုန်တနှစ်လုံး10လလုံးလုံးဝင်ထမ်းထားရတာလွေးတဲ့ကိစ္စလို့မဟုတ်ဘူးခြားခြင်းလဲခြားခဲ့လို့မရအပေါ်တော့မယ်ဆိုလဲထားခဲ့လို့မရတတူခတ်တဲ့ကိစ္စကြီးဖြစ်တယ်ယူပါရုံရှင်ဒီတိုင်းမင်းကြီးကိုမမတို့လေးလိမ့်မယ်ဝုံများလိမ့်မယ်ဟုတ်တယ်ဖီအားတွေရှိတယ်ဘယ်နာမှမချခဲ့လို့မရဟိုအနဲ့မလွတ်ဒီအနဲ့မလွတ်ဒါမဲ့ကျွန်တော်တို့ဆက်လက်ပြီးတော့အဲ့ဒီယူပါရုံကိုလက်မလွတ်ဘဲနဲ့ရှောက်လန်းရအောင်မထားခဲ့တဲ့ယူပါရုံတွေကိုကျွန်တော်တို့ယူပါရုံတွေကိုတည်သွားပါတဲသွားပါမာရီယိုသူရဲ့ခင်ပွန်းတဲ့ယောသကတော့စွန့်ပြစ်ဖို့ရန်အတွက်စဉ်းစားတယ်။ဒါနဲ့မာရီယာအဲ့ဒီကိုဝင်စွန့်ပြစ်ဖို့မစဉ်းစားဘူးဖြစ်တယ်။မာရီယိုပတ်ဝန်းကျင်ကလူတွေကကဲ့ရဲကြတယ်။အဲ့ဒီအချိန်မှလေမာရီဟာပတ်ဝန်းကျင်ရဲ့ဇဒွေးကွက်မှာတကယ်မျိုးတာ။ဘာဖြစ်လို့လဲဆိုတော့သူတို့စီမာကအဖေမရှိဘဲနဲ့ကိုဝင်ရတယ်ဆိုတော့တကယ်ကိုကြီးလေတဲ့အဖြစ်ကိစ္စကြီးတစ်ခုဖြစ်တယ်။ဂျူးတွေရဲ့ထုံနှန်းစင်လာမှာ။ရှက်ရစရာကိစ္စဒါပေမဲ့လေသူအဲ့ဒီကိုဝင်ကိုမစွန့်ပြုတ်အချက်ကွဲပြီမဲသူတို့အဆင်မပြေပြီမဲသူတို့လေးပြီမဲသူတို့ခက်ခဲပြီမဲမစွန့်လို့ဒီနေ့တင့်တော့ခက်ခဲပြီမဲအဲ့ယူပါယုံတွေကိုမစွန့်လှုပ်ပါနဲ့ဆက်ပြီးတော့သေဆောင်တော့ပါအာမင်ဟာလေလုယာအဲ့ယူပါယုံတဲ့တင်မတာဝန်ရှိလားမရှိဘူးလားတင်မကလုပ်ရမယ့်အပိုင်းတွေရှိလားမရှိဘူးလားရှိတယ်ပြည့်လို့ပြောမမေ့စေချင်ဘူးလို့ဖျားပဲအားလုံးလုံးမှာမဟုတ်ဘူးဟုတ်တယ်နော်ဒီနေ့သင်ဘက်ကလည်းပါဝင်ရမယ့်ကိစ္စတွေရှိတယ်လူချို့ရဲ့ယူပါယုံနေဖျားပေးဖျားလုံးအားလုံးသင်ကတော့ဘာမှပါဝင်အဲ့လိုမဟုတ်ဘူးကျမတို့ဘက်ကပါဝင်ရမယ်အာမင်အာမင်နောက်တစ်ခုကလေးတွေကိုဝင်ဆောင်တဲ့အခါမှာမိခင်တွေကဘာလုပ်ရလဲဆိုပြုစုရတဲ့ဒီကလေးကိုဗီတာမင်တွေစားပေးရတယ်နော်ကျန်းမာအောင်သူလုပ်ပေးရတယ်ကလေးကိုမမမစားအာဟာရမရှိရင်ကလေးကမွေးလာတဲ့အခါမချမ်းမမာဖြစ်တတ်တယ်။အုံနောက်မမှန်တာမျက်စိမကောင်းတာလက်ချီတွေမကောင်းတာတွေစသဖြင့်ဖြစ်တတ်တယ်။အာဟာရမပြည့်တဲ့ကလေးတွေက။ဒါကြောင့်မလို့ဘာလို့ပါလဲ။ကျမ်းမအောင်စားတော့တယ်သူတို့မကြိုက်တဲ့ဟာတွေလည်းစားရတယ်။နွားနို့မတောက်ချင်ဘူးဒါပေမဲ့တောက်ရတယ်။မပြောသေးမစားချင်စားရတယ်ဟုတ်လား။ဗီတာမင် C တွေတောက်ရတယ်ဈေးကျင်းရင်လည်းတောက်ရတယ်ယောက်ျားကပူကတ်ရတယ်။ဟုတ်တယ်နော်။အဲ့တော့ဘာလို့လဲ။သူတို့ကလေးကိုကြီးထွားစေချင်လို့ဒီတဲ့ယူပါယုံနေဟာကြီးသွားပြီးအကောင့်ထဲမြင်လာတဲ့အထီးဖြစ်ပေါ်ရန်အတွက်တက်မှတာဝန်ရှိတာဖြစ်တယ်။ဘယ်သူမှတာဝန်ရှိတာလဲ။ဟုတ်တယ်နော်မာရီမှာတာဝန်ရှိတာဒီကိစ္စမှာ။ဟာကောင်းကင်တမန်လားပြောပြကောင်းကင်တမန်အားစေးလားတိုက်တာမဟုတ်ဘူး။ကောင်းကင်တမန်လားစားနော်နွားနို့တောက်နော်လားပြောတော့မဟုတ်ဘူး။မာရီတို့ကသူဝေတောက်ရတာ။ယောသကသူ့ကိုအားစေးတိုက်ရတာ။ညီကောင်မတို့နားလေစေချင်တယ်။လူတွေဘက်ကနေပြီးတော့ပါဝင်မလို့ရဲအချို့တွေယူပါယုံနေဖျားပေးဖျားလို့အားလုံးဖျားသခင်မဲမို့ဘူးမို့ဘူးမို့ဂလူဘက်ကနေပူပေါင်းမလို့ရဲအဲ့တော့ဖျားမြေကြီးပေါ်မှာ तू သုံးမဲ့လူကိုရှာနေတာဖြစ်တယ်ရွေးချယ်နေတာဖြစ်တယ်ဘယ်လို तू ယူပါယုံနေကိုတကယ်တံပိုးထားပြီးအကောင့်ထဲပေါ်မဲ့လူတွေအဲ့ဒီလူတွေဟာယူပါယုံကိုယူတုံလုံးတော့အဲ့ဒီယူပါယုံကိုအာယုံဆိုင်တယ်ကြီးထွားလာငါဘယ်လိုလုပ်ရမလဲအဲ့ဒီယူပါယုံအကောင့်ထဲလက်တွေ့ယူပါယုံဘဝကနေအပြစ်မှာအကောင့်ထဲကင်လို့ရတယ်ထိလို့ရတယ်တွေ့ရတဲ့အခြေအနေတွေဖြစ်လာငါဘယ်လိုလုပ်ရမလဲဆိုတာကိုစူးစားနေတော်သူတွေဖြစ်တယ်အာမင်အဲ့ဒီတဲ့နေ့ချမယူပါယုံတဲ့ဆူတောင်းဖို့လိုတယ်ဟာလေလုယာယူပါယုံနဲ့အပြစ်မှာကျမတို့မြင်ကျင်နေဆိုရင်ကျမတို့ကြီးထွားလာအောင်ဘာနဲ့လုပ်မလဲကျမတို့ဟာဆူတောင်းခြင်းနဲ့အကောင့်ထေပေါ်ရမှာဖြစ်တယ်။အချို့ကယူပါယုံရှိတယ်။ဒါပေမဲ့တစ်ခါမှဆုမတောင်းဘူး။ဒါကြောင့်မတစ်ခါမှလည်းအကောင့်ထေမမြင်ရအောင်။ဘာထူးဆန်းလဲ။ဘာမထူးဆန်း။ဘလို့တစ်ခါမှမဆုမတောင်းတာ။ယူပါယုံကလည်းရှိကြတာပဲလူတိုင်းမှာ။ဒါပေမဲ့ဘလို့မမြင်ရသေးတာလဲ။ဆုမတောင်းသေးလို့။ Come on pray ဆုတောင်းရအောင်။ Amen ။ဘိတ်သိက်ခြင်းတွေဆုတောင်းမှာကိုတို့ကျွန်တော်ကိုအဲ့ဒီကိစ္စလုံနိုင်ဖို့တော့ဘိတ်သိက်ပါ။ကိုယ်တို့ကျွန်တော်အမှုတော်ဆောင်နေမှုတဲ့ဘိတ်သိပ်ပါကိုတို့ကျွန်တော်အနာရောဂါငြိမ်းချင်းတို့ဘိတ်သိပ်ပါကိုတို့ကျွန်တော်ပတ်ဝန်းကျင်တွေကိုပြောင်းလဲစေဖို့ဘိတ်သိပ်ပါကိုတို့ကျွန်တော်စကားပြောလိုက်ရင်လူတွေပြောင်းလဲသွားဖို့တို့ဘိတ်သိပ်ပါကိုတို့ကျွန်တော်ထိတွေ့လိုက်တဲ့လူတွေကခရစ်တော်နောက်ကိုလိုက်လာခြင်းနဲ့စိတ်တွေဖြစ်လာအောင်ကိုတို့လုပ်ပေးပါမှန်တယ်တင်းနေကျွန်မလုံးလုံးမရအောင်ဒါပေမဲ့ကျွန်မတို့ဆုတောင်းမယ်ဆိုရင်အဲ့ဒီယူပါယုံတွေကအပြင်းမအကောင့်ချင်နေတဲ့မြင်လာရမှာဖြစ်တယ်
အဲ့တော့ကြီးထွားအောင်လုပ်ဖို့ကျမတို့မှတာဝန်ရှိတယ်ကျမတို့ပြုစုရမယ်အဲ့ဒီယူပါယုံတွေကိုဆူတောင်းခြင်းနဲ့ပြုစုရမယ်အခုကျမတို့စတင်ဆူတောင်းရအောင်အာမင်2020မရောက်သေးဘူးဒါပေမဲ့အခုခရေကဆူတောင်းရအောင်ဒါမှ2020မှာကျမတို့မြင်တွေ့ရမှာဖြစ်တယ်ဟိုဘယ်နှယောက်ကဆူတောင်းခြင်းမှာဆရာကြီးမလဲဟာလေလုယာဆရာကြီးစီခြင်းနဲ့ကျမတို့ပြောတာမဟုတ်မိတ်ဆွေတို့ပြောတာဖြစ်တယ်မိတ်ဆွေယူပါယုံဖြစ်တယ်မိတ်ဆွေမှာတာဝန်ရှိတယ်အားစီတိုက်ဖို့မိတ်ဆွေမှာတာဝန်ရှိတယ်သမင်းစားဖို့မိတ်ဆွေမှာတာဝန်ရှိတယ်ဆူတောင်းဖို့မိတ်ဆွေမှာတာဝန်ရှိတယ်ယုံကြည်ခြင်းထားဖို့မိတ်ဆွေမှာတာဝန်ရှိတယ်ယုံကြည်ခြင်းနဲ့ကြင်ညာဖို့မိတ်ဆွေမှာတာဝန်ရှိတယ်ฮาเลลูยาตุจีทอลาบ่อยด้วยวิญญาณอาเนเนไม่สุยลุเสียได้เล่ายามเอาเมนถ้าเรามากะได้บุญีกุมารมารออยู่ปายงชีพเองเลยจมเราหาสีมันเกงเลยซวยบ่โลเลยมาริยากะเลมวยเมกฤษมาสีมันเกงซวยอ่ะเก้าเงินตะมันก็ลาเปียวได้ยอตักกูยอตักดีมามะมวยเนี่ยมวยดุขะยอมเลยตั้วแบลินမျိုးตั้วบ้าโลอ่ะเลยขี้ตั้วอ่ะเลยစီမံကိန်းဆွဲရတယ်ဟိုရောက်တော့လေဘယ်မှာမွေးရလဲနွားတင်းကုန်မှာမွေးရတယ်ဖယားကညွန်ပြချက်ရှိတာမရှိဘူးလားရှိတယ်အဲ့ဒီရတိုင်းသူတို့စီစဉ်ပြီးတော့လှုပ်ဆောင်ရတာဖြစ်တယ်ဒီနေ့ယူပါယုံနဲ့မွေးဖွာလာဘူးညီကောင်မောင်မတို့တင်မှာစီစဉ်ရှိလားအချို့အစီစဉ်မရှိ Church grow ဖြစ်နေတယ်ဒါပေမဲ့အစီစဉ်မရှိဝိညာဉ်တော်လှုပ်ပါတခုခုတော့လှုပ်လိုက်ကိုတော့ကျွန်တော်ဘာလုပ်ရမလဲမေးဖို့လိုတယ်ဟာလေလုယာပြောပါဦးကျွန်မလည်းသူကျွန်တော်ဘာလုပ်ရမလဲဖယောင်းမေးပါကိုရောလုပ်ပါကိုရောလုပ်ပါပဲမပြောနဲ့ကျွန်တော်ဘာလုပ်ရမလဲကိုရောဉာဏ်ပညာပေးပါမင်းတခါတလေမှသင်ဘာလို့ရမန်းတော်မသိခက်ခဲတဲ့ကိစ္စဖြစ်မယ် supernatural ကိစ္စဖြစ်မယ်ဘာဝလုံးလိုအပ်တဲ့ကိစ္စဖြစ်လိမ့်မယ်ယောရှုဖွဲ့ရခါနန်ပြည်ကိုသွားပြီးတင်ပိုက်ဖို့ရန်အတွက်ယေရီကိုသတိုင်းကြီးကိုသူတို့ဖြိုဖို့ရန်အတွက်မလုတ်တတ်ဘူးခက်ခဲတယ်ဒါပေမဲ့ဘုရားခင်ကသူ့ကိုစီမံကိန်းပေးတယ် planning ပေးတယ်ဘယ်လိုလုပ်မလဲမျိုးရိုးကြီးကိုပတ်ရမယ်နောက်ဆုံးခုနှစ်ရမြောက်တဲ့နေ့မှာဘာလုပ်ရမလဲခုနှစ်ပတ်ပတ်ပြီးတော့ကြွေးကြော်ရမယ်အဲ့ဒီခါမှာမျိုးရိုးကြီးကပြိုကျလိမ့်မယ်အဲ့ဒါဘာလဲဖျားပေးတဲ့စီမံကိန်းဖလန်တရမရှိဘူးအပအနာဂတ်ရဲ့ company pension ကြီးတွေအနာဂတ်ရဲ့အမှုတော်ဆောင်ကြီးတွေနိုင်ငံခေါင်းဆောင်ကြီးတွေပညာရှင်ကြီးတွေသိပ္ပံပညာရှင်တွေဒီနေရာမှာထိုင်နေတာဖြစ်တယ်သင်တို့ရဲ့အနာဂတ်ကအလွန်လှပတယ်ဖခင်ကသင်တို့ပြင်ဆင်ထားတဲ့ယူပါယုံရှိတယ်ဒါပေမဲ့ဘာစီမံကိန်းမှမရှိပဲမလေးရှားမှမနေပါနဲ့2020ဘာစီမံကိန်းမှမရှိပဲမဖြတ်သန်းပါနဲ့တဘာဝလုံးစီမံကိန်းဖခင်စီမတောင်းပါအဲ့တော့သင်မလုပ်ရမလဲသင်စုတောင်းရမယ်ကိုယ်တော်ကျွန်တော်စကားပြောပါကျွန်တော်ဘာလုပ်ရမလဲအဲ့ဒီအတွက်နီးလန်းတွေကိုပြပါအသေးစိတ်ကနေကိုတော်ညွန်ပြပါဘုရားသခင်ကလေအံ့ဩစရာကောင်းတဲ့ညီကောင်တို့ဘုရားသခင်အမြဲတမ်းအသေးစိတ်ပြောတဲ့ဘုရားဖြစ်တယ် step by step step by step ဘုရားကအယံသစ္စာရှိတဲ့ဘုရားဖြစ်တယ်တင်းတော်ကြီးသွားဖို့ဘာလုပ်ရမလဲ step by step ဘုရားစကားပြောမှာဟုံးစရကြည့်တော့ဘာလို့ရမလဲ step by step ဘုရားစကားပြောမှာတယောက်နဲ့တယောက်တော့တူမှာမဟုတ်ဟဲ့ဘုရားပြောမှာယောရှုကိုဘုရားပြောတယ်တွားတဲ့ခါမှာရှင်မယေဘရဟိတွေကိုထားရမယ်ယူဘလာတဘိုးကိုမှုတ်ရဘုရားအသေးစိတ်ညွန်ကြားတာဘုရားသခင်ကဖြစ်တယ်လို့လှုပ်လိုက်ကွာမင်းလာမင်းကြည့်လှုပ်လိုက်မင်းအစဉ်ပြေတယ်လို့မင်းယူပါယုံကိုရအောင်လှုပ်လိုက်ကွာနော်ဘုရားကလည်းမပြောဘူးမာရီယောမင်းအစဉ်ပြေတဲ့နေရာမွေးလိုက်ယေရှုပြောလားမပြောဘူးမင်းတို့ဟေရုတ်တက်လို့တေးလဲပြီးတာပဲနော်ငါနောက်တစ်ယောက်ထပ်ရှာလိုက်မယ်လို့လားမလို့ဘုရားကဘယ်တော့မှတေးယူပါယုံကိုဖြည့်စည်းဖို့ရတော့ဘုရားကလည်းအလိုမရှိ
ပြန်ပြီးညွန်ပြခြင်းနေတာဖြစ်တယ်တမေ we need to ask him မေးဖို့လို့ရကိုရောကျွန်တော်ဘာလို့ရမလဲကိုရောကျွန်တော်ကိုညွန်ပြပါဒီကိစ္စကအရန်ကိုခက်ခဲလွန်းနေကျွန်တော်အတွက်ကြီးလေးလွန်းနေဒါပေမဲ့ step by step ကိုရောသစင်ချင်းစီကျွန်တော်စကားပြောပါအဲ့ဒီယူပါယုံလေးကိုကျွန်တော်အရောက်လန်းခြင်းနေကျွန်တော်ယူပါယုံကိုခက်ခဲလို့တော့ကျွန်တော်မပြောင်းနိုင်ဘူးကျွန်တော်ယူပါယုံကိုဒီကာလမို့လို့ဆိုပြီးတော့ကျွန်တော်လှုပ်ဝက်ပြီးမထားနိုင်ဘူးဒီကိုဝင်ကကြီးလာမှာကိုရောမွေးဖို့လိုတဲ့ကိုရောဘလို့မွေးရမလဲအပြစ်မှမြင်နိုင်မို့ဆိုကိုရောကျွန်တော်ကိုစီမံကိန်းပေးပါ hallelujah မွေးဖို့လိုတဲ့ဖယားခင်ကိုဖယားခင်စီမအကြံဉာဏ်တောင်းဖို့လိုတယ်ဖယားခင်လူတွေစီမအကြံဉာဏ်တောင်းဖို့ရန်အတွက်လိုတယ်ဖယားခင်တန်တော်ကိုနားထောင်ဖို့လိုတယ်ဖယားခင်ပြောတဲ့နှုတ်ကပတ်တော်ကိုဖတ်ဖို့လိုတယ်ခါလေးမှာကျမတို့နှုတ်ကပတ်တော်တစ်ခါမှမလန့်ဘုရားပြောချင်တာပါဇက်ကိုရနေရပဲအဲကျမ်းစာကြတခါမလန့်ချင်ကိုရပြောလေပြောလေဘလို့ပြောဘုရားကနှုတ်ကပတ်တော်မှာတည်းမကိုက်လားဟာလေလုယာပြောပါ2020ပါငါယူပါယုံနေအကောင့်ထေပေါ်လာဖို့အတွက်စီမံကိန်းငါဆွဲမယ်အာမင်ငါပညာမဲ့ကဲ့သို့မဖြစ်စေတော့အာမင်ငါပညာရှိကဲ့သို့စီမံမယ်ဘာလို့ရမလဲဆိုတာဖះအောင်မိမယ်အဲ့ဒီအရာ passionately စိတ်အားကြီးစွာနဲ့ငါစူးစမ်းပြီးအကောင့်ထည့်ဖို့မယ်ဒီကမ္မမတော်မာရိယာလေယေရှုကိုမွေးဖို့အတွက်နာကျင်ခဲ့ရတယ်ကလေးမွေးတယ်ဆိုတဲ့ဒုက္ခသူခံရကောင်းငင်တမမခံပေးဘူးသူခံရတာကိုမင်းမသူဆောင်ရတာလေသူဆောင်ရတာကြီးလောင်သူဘလို့လို့ဘသူလို့တာလေသူလို့ရတာသူစားရတာသူကျွေးရတာဒီကလေးကိုမွေးလာဖို့စီမံကိန်းတော့လေခရီးဘသူသွားတာလေသူသွားတာဖိလစ်ပုလိုမျိုး frack ဆိုတော့ပေါ်ရမဟုတ်ဘူးဘယ်လိုမျိုးကိုသူနေတဲ့နေရနေဖဲလင်းနဲ့အဝေးကြီးသွားရတာညီကမမတို့ခྱི་မိုင်မောင်းများဆိုတော့ခྱི་သွားရတာအဲ့ဒီခင်မှာလမ်းနေမှာကားလည်းမရှိဘူးလေရင်လည်းမရှိဘူးမြီးလေသူစီးတာမြင်းနေစီးပြီးသွားတာဖြစ်ကောင်းဖြစ်နိုင်တယ်မြီးတွေစီးပြီးသွားတာဖြစ်မှာခྱི་ချမ်းပါတယ်ရပောင်းများဆိုတော့သွားရတာသူသူလုံးရတာပြောပါငါလုံးရမယ်ဖရာသခင်နဲ့အတူတူတင့်ပိုင်းတို့တင်မမေးစေချင်ဘူးအဲ့ဒီပြင်ကလေးမွေးတဲ့အခါမှာလေနာကျင်ရတာသူဖြစ်တယ်ဒီနေ့တမယူပါယုံနေမွေးဖွားရမယ်ဆိုရင်တနာကျင်ရလိမ့်မယ်ဒါပေမဲ့အဲ့ဒီယူပါယုံမဖြည့်စည်းလိုက်နဲ့အချို့လူရဲ့နာကျင်မှာကြောက်တဲ့အတွက်ဖြည့်စည်းအဲ့ဖြည့်စည်းတာပိုဆိုးတယ်ပိုပြီးတနာကျင်ရတယ်ညက်ရီပိုကြရလိမ့်မယ်ညီကမမတို့ဒါကြောင့်မို့လို့တဲ့ယူပါယုံတော့ပေးရမယ်အဖိုးခေါက်ပေးဖို့ရန်တော့အစင်တန်ဖြစ်ပါကျမလေးတို့ပြောအောင်ယူပါယုံနေမွေးဖွားဖို့အတွက်ပေးရမယ်အဖိုးခေါက်ကိုငါမကြောက်ဘူးကျမယုံကြည်ဒီ UMC ရဲ့လူတွေတတိနေတဲ့လူတွေမဟုတ်ဘူးဖြစ်တယ်တကယ်ငငယ်လေးပဲရှိသေးတယ်ဒီအချိန်မှာပေးရမယ့်ဘုခမှန်သမျှအားလုံးပေးထားဟာလေလုယာပြည့်လူပြောငငယ်လေးပဲရှိသေးတယ်ချွေတဲ့အခုတည်းကကြောက်နေရင်လေအသက်ချင်းပေါ်ဆိုးလိမ့်မယ်ပေးရမယ့်ဘုခအခုတည်းကပေးထားလိုက်ညည့်ကြစရာလေအခုတည်းကကြတာဟာလေလုယာအာမင်ဒါဆိုရင်တရိတ်သိမ်းရလိမ့်မယ်ဝမ်းမြောက်စွာနဲ့ရိတ်သိမ်းရမယ်ယူပါယုံကိုဝမ်းမြောက်စွာနဲ့မြင်တွေ့ရမယ်အဲ့ဒီယေရှုမွေးဖွားတဲ့ကလောကကြီးဝမ်းမြောက်တယ်လို့အဲ့ဒီချိန်မှာအပျော်ဆုံးသူကတော့မာရိဖြစ်တယ်သူအပျော်ဆုံးမယ်ဖျားပေးတဲ့သူကငါမွေးဖွားနိုင်လိုက်ပြီဖျားပေးတဲ့ယူပါယုံကိုငါအကောင့်ထည့်ဖို့နိုင်ပြီ။ဒါပေမဲ့ငါအကောင့်ထည့်ဖို့နိုင်ပြီ။အဲ့ချိန်မှာတင်အပျော်ဆုံးဖြစ်တယ်။အာမင်။ဟေးကျွန်မဆုတောင်းပေးတယ်။ကျွန်မချစ်ရတဲ့ညီကိုမောင်မားတွေ။သင်တို့ကဖျားခင်ကိုချစ်တဲ့ညီကိုမောင်မားတွေ။သင်ရဲ့ယူပါယုံကိုမဖျက်ဆီးနဲ့။ဟာလေလုယာ။အဲ့ဒီယူပါယုံတော့အသက်ရှင်ပါ။
အဲယူပါယုံကိုပြုစုပါအဲယူပါယုံအတွက်စီမံကိန်းတွေဆွဲပါစီမံကိန်းတွေဆွဲပါစီမံကိန်းတွေဆွဲပါသုံးခါပြောတယ်မမင်းနဲ့နော်နဲ့ဝဲရောက်လို့မင်းမယ်နော်အဲ့ဒီခါကြရယ်ယူပါယုံတဲ့ဘာလုံးနေလဲမသိဘူးယူပါယုံရှိလားရှိတယ်ဘာလုံးလဲဘာမှမလုပ်ဘူးတမေစံစာတယ်လို့ပြောတယ်အဲ့ဒီယူပါယုံစီမံကိန်းဟာကိုယ့်အကူတော့မဆွေးနဲ့ဖရာသခင်နဲ့အတူဆွေးဖို့လို့တယ်ဟာလေလုယာအာမင်အားလုံးရှိတဲ့နေရာကနေမတရရအောင်ကျမနဲ့အတူဆက်ကပ်ရအောင်တင်ဟာအနာဂတ်ရဲ့ကျေပွင့်ဖြစ်တယ်เตียนพยาต้องปิ้วเมดูဖြစ်တယ်พยาชี้เหมี่ยวเมดูဖြစ်တယ်ตื่นพยายวยปี้ปี้ဖြစ်တယ်ด้วยตื่นพยาก้องจี้ไปมั้ยมาริโอก้องเงินตําขอดโลเบะทีนี้ตื่นก็เลยพยาขอเลยမျက်สวาดอแม่มาမျက်สวาดอယောက်จาตื่นฮาမေမာတကားတို့ထက်မင်္ဂလာရှိသောသူဖြစ်တယ်။သင်ဟာလူသားတွေအားလုံးထက်မင်္ဂလာရှိတယ်။ငါမျက်စိတွေမှာသင်ကိုအဲ့လိုမြင်တယ်။ဘာလို့လဲဆိုသင်ဟာငါရဲ့ယူပါယုံကိုထိမ့်သိမ့်မဲ့သူဖြစ်တယ်။မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင်DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။